မြန်မာပြည်မှာဖက်ဒရယ်ရေးဒီမိုကရေစီရေးလူ့ခွင့်ရေးနဲ့တရားမျှတမှုတို့တိုက်ပွဲဝင်နေကြကုန်သောပြည်သူပြည်သားပေါင်းတို့ခင်ဗျာကျွန်တော်မျိုးထိုင်တဲ့တိုင်းမှာကျွန်တော်ဒီနေ့တင်ပြခြင်းနဲ့အကြောင်းအရာကတော့ SOS မြန်မာပေါ့ဗျာ not save our souls မြန်မာပေါ့အဲ့ဒီအကြောင်းအရာလေးကျွန်တော်တင်ပြမှာဖြစ်ပါတယ်ပထမဆုံးကျွန်တော် live ကိုမြင်ရလားမမြင်ရလားပြန်ပြီးတော့ကြည့်ပြရစီကျွန်တော်ဒီနေ့ live ကမြန်မာမယ်နော်တူလဲတူပါမယ်မြန်မြန်ပြီးပေါ့မယ်ကျွန်တော်ပထမဆုံးမြင်ရလားမမြင်ရလားကြည့်ပြရစီဆိုတော့ကျွန်တော်ဒီနေ့တင်ပြခြင်းတဲ့အကြောင်းအရာကနော်ဒီ voice of mandalay ပေါ့ဗျာနော်အဲ့ဒီကတင်ထားတဲ့သတင်းတစ်ခုပေါ့အဲ့ဒါကိုကျွန်တော်တင်ပြခြင်းတယ်တင်ပြခြင်းတယ်ဆိုတော့ကျွန်တော်အကူကြီးကိုထွန်းဝေသူ share ထားတာတွေ့လို့ကျွန်တော်လည်းတွေ့လိုက်တယ်ပေါ့နော်တွေ့လိုက်တော့ voice of mandalay ဆိုတာကသူက mandalay ဥပုံထောင်တဲ့ကအကြောင်းအရာတွေပေါ့နော်အဲ့ဒါတွေကိုပြန်ပြီးတော့ပြောပြတာအဲ့ဒီဥပုံထောင်တဲ့မှာအဓိကကတော့ကျွန်တော်တို့ဒီနိုင်ငံရေးအကျဉ်းသားတွေပေါ့ဗျာနော်နိုင်ငံရေးအကျဉ်းသားတွေကျွန်တော်စစ်တုံ့ပန်းတွေပေါ့သူတို့တွေရဲ့အကြောင်းပေါ့အဲ့ဒီမှာအရေးပေါ်အခြေအနေကိုတဲ့မိဘပြည်သူများသိရှိစေရန်အသိပေးကြောင်းကြားခြင်းတဲ့နော်အဲ့ဒါကဘာလဲဆိုတော့ကျွန်တော်တို့ကိုစရာတော်တို့ကိုကွန့်မြတ်တဲ့သတင်းကြားပြီးတော့တဲ့ဦးဘုထောင်အတွင်းမှာနိုင်ငံရေးအကျဉ်းသားတွေအစာငတ်ခံသဘိန်ပေါက်နေကြပါတယ်တဲ့နော်အဲ့ဒီအကြောင်းအရာလေးကိုကျွန်တော်တင်ပြခြင်းတယ်အဲ့ဒီထဲမှာနှစ်ဦးကတဲ့အခုထောင်ဆေးရုံမှာတိုက်ပိတ်ခံထားရတယ်တဲ့အသက်အနေနဲ့လဲစိုးရင်ရတယ်တဲ့နော်ဂလူးကို့စ်သွင်းပေးတာကိုညင်းပယ်ပြီးဆက်လက်ဆန္ဒထုတ်ဖော်နေတယ်တဲ့ဒီပုံတိုင်းဆိုလို့ရှိရင်သပိတ်မောင်ရင်နဲ့အသက်အနေနဲ့စိုးရင်ရတယ်တဲ့နော်အခြားသူများလဲအစာငတ်ခံသပိတ်မောက်ပြီးဆန္ဒပြနေတယ်တဲ့ဆိုတော့ဒါကကျွန်တော်တို့ပြည်သူအားလုံးပါပြည်တွင်းပြည်ပကမြန်မာပြည်သူအားလုံးကိုထပ်မံပြီးတော့เนาะတန်ကြောင်းခောက်လိုက်တာပါမိမောင်းထုတ်လို့ထိုးလိုက်တာပါเนาะဒီပွဲကကျွန်တော်တို့နိုင်မှလွတ်မဲ့သူတွေကျွန်တော်တို့ကယ်မှလွတ်မဲ့သူတွေကျွန်တော်တို့တိုက်ပွဲဝင်မှနိုင်မဲ့ပွဲဆိုတာကိုကျွန်တော်ပြောချင်ပါတယ်ဆိုတော့အဓိကဗျာစဉ်းစားကြည့်လိုက်เนาะသူတို့မှာစိတ်ကိုကူကောပေါ့ဗျာเนาะကျွန်တော်တို့အချုပ်အနှောင်ခံထားတယ်သူတို့တွေဒီထဲမှာပေးဆက်နေကြရတယ်ဆိုတာကမြန်မာပြည်သူတန်း90လုံးအတွက်ပေးဆက်နေကြရတာဆိုတော့ဒီအတွက်ကိုကျွန်တော်တို့ပြည်သူအရောက်ချင်းစီတိုင်းကเนาะပြန်လည်ပြီးတော့เนาะသူတို့လွတ်မြောက်ရေးအတွက်သူတို့ရှင်သန်ရေးအတွက်ဝိုင်းလုပ်ကြဖို့တာဝန်ရှိတယ်ဆိုတာကိုကျွန်တော်အနေနဲ့တင်ပြခြင်းတယ်เนาะဆိုတော့ကျွန်တော်ဆက်ပြီးတင်ပြပါမယ်เนาะအဲ့ဒီvoice of mandalay ပါเนาะကျွန်တော် credit ပေးပါတယ်ဒီသတင်းကသူတို့အမှန်ကန်ဆိုရင်เนาะစဉ်းစားကြည့်ပါ reliable information လို့လဲကျွန်တော်ယုံကြည်ပါတယ်ဒါကြောင့်မလို့လဲကျွန်တော်ဒီမှာပြန်ပြီးတော့ share တာဖြစ်ပါတယ်เนาะဆိုတော့ဒီအိုးဘုံထောင်ထဲမှာရှိတယ်တဲ့เนาะနိုင်ငံရေးအကျဉ်းသားတွေကအချက်၃ချက်ကိုတောင်းဆိုပါတယ်တဲ့เนาะအဲ့ဒါတောင်းဆိုတဲ့ဟာတွေကဘာလဲဆိုတော့နံပါတ်၁ကတေးတန်အကြခံနေရတဲ့အကျဉ်းသားတွေအကုန်လုံးကိုနော်အသက်ကနေပြီးတော့ချမ်းသာပေးရမယ်နံပါတ်၂ကအာဆီယံအဖွဲ့အစည်းကတောင်းဆိုထားတဲ့အတိုင်းနိုင်ငံရေးအကျဉ်းသားများအားလူငင်းခွင့်ပေးရမယ်နံပါတ်၃ကဖန်ဆီးထားသောနိုင်ငံရေးအကျဉ်းသားများ၏မိသားစုများတပ်သည်များနှင့်တွဲခွင့်ပေးရန်အကျဉ်းသားများရပိုင်ခွင့်များကိုထိန်းချုပ်ကန့်သတ်ထားသည်မှဖြေလျှော့ပေးရန်လို့ဖြစ်တယ်တဲ့နော်ဆိုတော့အခုတစားကန်နေပေါ့ဗျာနော်တစားကန်နေပေါ့တစားကန်နေပေါ့ကျွန်တော်ရဲ့သူရဲကောင်းနေပေါ့တို့တို့ဒီအများစုကเนาะနိုင်ငံရေးမှုနဲ့အကုန်လုံးဖန်ခံနေရတယ်
ကျွန်တော်တို့ဒီအကျဉ်းသားခွင့်ရေးဘာမှမရဘူးเนาะအများစုကမတွေ့ရဘူးမိသားစုဆွေမျိုးတွေနဲ့เนาะနောက်မြောက်ွယ်မှာမတရားဥပဒေနဲ့မတရားစီရင်ချက်ချခံရတယ်မတရားနှိမ့်ဆက်ခြင်းနဲ့ခံရတယ်လူအခွင့်အရေးပြလူကုန်သိက္ခာတွေအကုန်လုံးချိုးဖောက်ခြင်းခံရတယ်ဆိုတော့ဒီလိုမျိုးတွေတို့တွေပြစ်ဆက်နေကြရတဲ့ဟာကိုကျွန်တော်တို့ပြည်သူအယောက်ချင်းစီတိုင်းကနိုင်ရနိုင်ရပေါ့เนาะကျွန်တော်တို့ဖြစ်န
ကျွန်တော်တို့စဉ်းစားကြဖို့လိုပါတယ်အဆုံးတစ်နေ့တော့ကျွန်တော်တို့နိုင်ရင်เนาะနိုင်အောင်မြင်မြန်နိုင်အောင်တိုက်မှတ်ရမယ်ကျွန်တော်တို့နိုင်ရင်အသက်တည်เนาะအများကြီးပဲကျွန်တော်တို့ဆုံးရှုံးမှုတွေကောက်ခွင့်နိုင်မယ်အဲ့တော့နိုင်ဖို့အဓိကပဲကျွန်တော်နိုင်ဖို့လိုအောင်ပဲကိုယ့်ဘက်ကလူတွေရအောင်ခဲ့ရမယ်เนาะအထဲမှာကျွန်တော်တို့နိုင်ငံရေးမှုနဲ့အကုန်လုံးဖန်ဆီးထောင်ချခြင်းခံထားရတဲ့ ကျွန်တော်ရဲ့စစ်တုံးမှနေအားလုံးကကျွန်တော်ရဲ့သွေးသားတွေပဲကျွန်တော်ရဲ့ဆွေမျိုးတွေပဲကျွန်တော်ရဲ့ဆွေမျိုးတွေပဲကျွန်တော်တို့ရဲ့မိသားစုတွေပဲတို့တွေလွတ်မြောက်ရေးအတွက်ကိုကျွန်တော်တို့ရဲ့အားလုံးဝိုင်းလုပ်ကြရမယ်လွတ်မြောက်ဖို့ဆိုလို့ရှိရင်เนาะမင်းအောင်လိုင်းတို့စစ်ခွေးတွေကလူမဟုတ်တဲ့အတွက်တို့တို့ရှိရတဲ့ကျွန်တော်တို့ကတိုက်ယူမှရမယ်เนาะဒီပွဲကိုကျွန်တော်နိုင်အောင်တိုက
ကျွန်တော်များကလည်းထတ်တိုးအစာငတ်ခံတပိတ်မောက်ကြတော့မေးတဲ့နော်အဲ့မှာတဆက်တည်းတောင်းဆိုထားတာကဗျာဤအကြောင်းအရာကိုပြည်သူတွေကိုသတိပေးပေးပါတဲ့မီဒီယာများကလည်းဖော်ပြပေးကြပါတဲ့ဆိုတော့ကျွန်တော်ပြည်သူတွေကပြည်သူတယောက်အနေနဲ့ပြည်သူတွေကိုနော်နေရန်လေးဘက်ကြားမှာဗျာနော်ကျွန်တော်တို့ရဲ့အသံဤကိုအသံဤကို ပြည်သူတွေကိုတည်အောင်လုပ်ပေးပါဆိုပြီးတော့တောင်းဆိုထားတယ်ဒါကြောင့်မလို့ကျွန်တော်ဒါကိုပြန်လဲပြီးတော့ထပ်ဆင့်တင်ပြပါတယ်ပြည်သူတွေကျွန်တော်တို့တွေဘယ်တော့မှသွေးအေးလို့မရဘူးနောက်မီဒီယာများကလည်းဒီအကြောင်းအရာကိုဖော်ပြပေးပါဆိုပြီးတော့တောင်းဆိုထားတယ်မီဒီယာများအနေနဲ့လည်းဒါကိုဆက်သွယ်ပြီးတော့စစ်စစ်ပြီးတော့နော်ပြည်သူကိုအကြောင်းကြားပေးပါနော်ကဘာကိုအကြောင်းကြားပေးပါနော်နောက်ပြနော်မျက်ရည်ကျလာ
Babu. Sala be type well when he body. Biba be to me at this jamari. So raw near liver jam of ya. No. Pansy next set, tapja chin caniare. The raw lacko tega, yellow chin eat it. Generate to ye gowny lama. A name in a boo. Tonema sanabia, the canary. Next set canary, dilu boam yuma lama. Name in a boo sala type well when eat it, so ye. No. Tom Jinja led him as she did, Genore, as any do ye gowny ga. Type well when he jarry. No. Yama be jigale. The girl Tom Jibabe. Pidu dangaze loma Tom Jan Yama. Tom Jinja led a ga, Genore, do ye gowny a go lunga. A go lunga. No. Throw lako tega, ye pimacamene. Type well when he ye. General Pidu a yak chizzy dangale. A be my bobby look shallow yare. No. Dago generori Dago generori, a conunga, no? Why me do? Generate as any do ye goni, lumja ye drabu, generu. Why look jabu? General Tama be do. Dido nozolu bare, no? So an engaging ariga do up your hurry. General Jamaruga, town him and Yemeni babu, the seller type bow when he bare it. Biba biduri, tizzy jamare, no? So a goose, eh, no? Nine a genaru, Tiran Chak, Pumeta, the Nangalo, a tank down this way. Don't the nail she be? No, don't the nail she be. A door. A door. Sula duba da pipi. Don't know the ram mooks up pipi, but duba pipi. Generoe, do ye gongigo? No. Tapchata, a may beta. Mea langa, sa, Matea duji, a lay. No, generu, sweja shinny. No. A bar wing, town warari, a song. Sit joy ye, town lay ye quay, the rainbow de lamp. A call no mobja. No? Nga do a leg. Yaku yawam. Erika jalushe, eh? Erika jalushe. DJ ma bazabe needed to read. DJ ma wanda needed to read.
ngadu de belu ajuwe ku pian mi lo ya aw taw ma le ngadu belu ya aw yu ma le ngadu belu twi twi sat ma le so da mi lo chi ngadu ga ma me twa bu no di ni be ku jin mi lo aim ku twa bi lo yan ga de in san ya kaung da kaung la bin sin pe lai bi no la bin sin pe lai bi la bin sin so da ga chanaru hu ba khet ga sia yi min tai kha ye saka ku chanaru nga tong da ba इंगले के का ब्रह्मा कबार से नौ बाई मा कोंटिन लारी को लाभिस इंपीरियल सोरा का लाये नफुटे डे को तन्ना ने पिया तब लेगा लाभिस इंपीरियल लुक हो रहे हैं ना दासे आई में देखा है साबा सुरो चनोरे तू ये कहाँ निकू चनोरू केबु चनो अबावे आलू में ना पिदू अबाऊंगा ကျွန်တော်တို့調査 ကြရအောင်တို့တို့မှာယုံကြည်ချက်မျှော်လင့်ချက်လေးရှိတယ်အဲ့ဒါကဘာလဲဆိုတော့ငါတို့ကိုအပြင်ကပြည်သူတွေကပြစ်မထားဘူးငါတို့ကိုကဲတင်ဖို့ငါတို့ရှင်သန်ဖို့တို့တို့လုပ်နေကြလိမ့်မယ်ဆိုတော့ယုံကြည်ချက်ပြည်သူပေါ်ကိုထားတဲ့ယုံကြည်ချက်တို့မှာရှိတယ်ဆိုတော့လိုက်သားရမှာเนาะကျွန်တော်တို့နှလုံးလာလူမိုက်ကြီးတွေကတို့စန္ဒပြတဲ့အချိန်မှာတို့ဒီဘန္နာတစ်ခုကိုကင်ဆွဲခဲ့ကြတယ် အဲ့ဒါကဘာလဲဆိုတော့ရဲဘော်ရဲဘော်ပေါ့ဗျာเนาะငါသေးငါတော့ကောင်မင်းကိုဓာတ်နဲ့ခုတ်မယ်တဲ့เนาะမင်းကိုခုတ်မယ်တဲ့เนาะအဲ့လိုယုံကြည်ချက်ရှိတယ်ဆိုတော့ဒီလိုမျိုးယုံကြည်ချက်နဲ့တို့တွေကဇတိပြီးတော့ပေးဆက်ပြီးတော့လုပ်ကြတာဆိုတော့ကျွန်တော်တို့ပြည်သူအယောက်ချင်းစီတိုင်းကလည်းဒီပေါ်မှာတို့ရဲ့ယုံကြည်ချက်ကိုကျွန်တော်တို့ကလေးစားဖို့လိုတယ်အကောင့်ထဲပို့ပေးနိုင်ဖို့လိုတယ
ကျွန်တော်တို့ဒီကိုကုတ်ကိုလှည့်စားလို့မရဘူးငါမလုပ်လို့မဖြစ်ဘူးเนาะကျွန်တော်တို့ဒီတော်လိုင်းအစမှာတပိတ်တိုက်ပွဲတွေမှာเนาะလူတို့တော်လိုင်းတွေမှာအသက်ကိုပေးဆက်ခဲ့တဲ့တော်လိုင်းသူရဲ့ကောင်းကြီးပြောခဲ့တဲ့အတိုင်းပဲငါမသွားလို့မဖြစ်ဘူးငါမပါလို့မဖြစ်ဘူးဆိုတဲ့စကားအတိုင်းပဲကျွန်တော်တို့အရောက်ချင်းစီတိုင်းကငါဘာမှဖြစ်မယ်ငါလုပ်မှဖြစ်မယ်ငါပါလုပ်နိုင်တယ်လဲဆိုတ
ူးလေးဆိုတဲ့အရာထက်ငါလုံလားမလုံလားငါကူငါသိတယ်ငါရဲ့အစ္စဒကသိလေဆိုတာကိုကျွန်တော်တို့တွေသတိရကြရမှာပါအဲ့တော့ကျွန်တော်တို့ငါတို့နိုင်မှပြီးမဲ့ပွဲငါတို့နိုင်မှလွတ်မဲ့ပွဲငါတို့နိုင်မှကျွတ်မဲ့သူတွေဒီမြန်မာပြည်ကြီးမြန်မာပြည်လုံးကထောင်ချနေတာမြန်မာပြည်လုံးကနာရေးဖြစ်နေတာအဲ့တော့ဒီလိုအချိန်မှာကျွန်တော်တို့ပြည်သူအရောက်ချင်းစီတိုင်းကယနေ့အခါမှာအသက်တစ်ပတ်ပြန်လဲနိုးထပြီးတတိယပြီးတော့ကျွန်တော်တို့အပေါ်မှာယုံကြည်ချက်တွေအပြည့်အဝပုံဩထားတဲ့ကျွန်တော်တို့ရဲ့အာဇာနည်သူရဲကောင်းတွေအတွက်ကိုကျွန်တော်တို့စေစားတိုးပြီးတော့လုပ်ကြပါလုပ်ကြပါစို့နော်ဆိုတော့အိုးဘုံထောင်ထဲမှာတဲ့နော်သေးတံကြခံထားရတဲ့သူ20ပတ်ချာလေလောက်ရှိတယ်တဲ့သေးတံကြခံနေရတဲ့သူတွေကိုနှစ်ရက်နေ့ကအရမောင်ကိုလေးချိန်တိုင်းနေ11 site တိုင်းနေစွီးကျူသွေးကျူလာတိုင်းပါလေအတိတ်ဘယ်ကတော့11တိုင်းကျိုးချစ်သေးတံစီရင်ပြီးကွမျက်တော့မှာပေါ့တဲ့နော်ဆိုတော့တွက်ကြည့်ဗျာနော်ကိုစရာတော်တို့နော်ကိုဂျီမီတို့မတရားတပ်ဖြတ်ခံလိုက်ရတယ်ဆိုတာအခုကျိုးနဲ့တတ်မယ်ဆိုပြီးတော့နမစေးပါတဲ့သူတိုင်းသိတယ်ကျွန်တော်တို့သူ့နေရာမှာသူတို့ရဲ့မိသားစုနေရာမှာဝင်နေကြည့်ပါကိုချစ်စာကြည့်ပါနော်ဘယ်လောက်ထိအောင်မိသားစုဝင်နေဆိုလဲခံစားနေရမလဲပူဆွေးနေကြမလဲကျွန်တော်တို့ယုံကြည်ပြီးတော့ရှေ့ရနေပြီးတော့တိုက်ပွဲဝင်ခဲ့တဲ့သူရဲကောင်းတွေအနေနဲ့ကောဘလို့ခံစားနေရမလဲကျွန်တော်တို့ဒါကိုတတိယကြမှာပါနော်ဆိုတော့ကျွန်တော်တို့ဘာလုပ်လို့ရမလဲကျွန်တော်တို့ဘလို့ကယ်လို့ရမလဲဘလို့ကူလို့ရမလဲဒါကိုကျွန်တော်တို့စဉ်းစားပြီးဝိုင်းလုပ်ကြရမှာဖြစ်ပါတယ်နော်ဆိုတော့အဲ့ဒီကနိုင်ငံရေးအကျဉ်းသားပေါ့နော်သူရဲကောင်းတယောက်ကဘာပြောသလဲဆိုတော့
ကျွန်တော်တို့ကိုလေဘေးတွေလာတိုင်းနေပြီအရမောင်းတွေလာတိုင်းနေပြီလေးချိန်တွေလာတိုင်းနေပြီပီဒီအက်ဖ်တွေကြကြပါပီသူတွေကြကြပါလာကဲထုတ်ပေးကြပါလို့အပြင်ကပီသူတွေကြားလို့ကြားငါရင်ကွဲမတက်အော်ဟစ်ငိုယူနေကြပါလေနော်ဆိုတော့လေဘေးကိုလာတိုင်းနေပြအရမောင်းလာတိုင်းနေဆိုကြရတိကြပါဗျနော်ဒါကပရိုစီဂျာအရဘာလုပ်တော့မယ်ဆိုတာ အဲ့တော့ကျွန်တော်တို့ရဲ့ပြည်သူခေါင်းဆောင်တွေကပြည်သူတွေကိုယုံနေယုံနေတိုင်းပဲပြည်သူတွေလာခဲ့ပါပြည်သူတွေလာခဲ့ပါနော်ဆိုတော့တို့မှာကျွန်တော်တို့ပုံမှာယုံကြည်ချက်ရှိတယ်ယုံကြည်မှုထားတယ်အဲ့တော့ဒါကိုယုံကြည်တဲ့ဟာကိုကျွန်တော်တို့ပြည်သူအရောက်ချင်းစီတိုင်းကနော်တို့ရဲ့ငိုကြွေးတန်တွေတို့ရဲ့မျော်လင့်ချက်တွေတို့ရဲ့မျက်ရည်တွေတို့ရဲ့သွေးတွေ အတွက်ကိုကျွန်တော်တို့အော်နယ်လုပ်ဖို့ကျွန်တော်တို့ဝိုင်းပြီးတော့လုတ်ကြရအောင်เนาะလုတ်ကြရအောင်လုတ်ကြရအောင်ကျွန်တော်တို့အမြန်ဆုံးကဲတင်ဖို့စူးစမ်းကြရအောင်လို့ကျွန်တော်အနေနဲ့တင်ပြချင်ပါတယ်เนาะဒီအခြေအနေကိုကျွန်တော်မိဘပြည်သူတွေအကုန်လုံးကိုသိစေချင်တယ်တို့ကကျွန်တော်တို့အပေါ်မှာယုံကြည်ချက်တွေမျှော်လင့်ချက်တွေထားထားတယ်အဲ့တော့ကျွန်တော်တို့ကလည်းတို့တို့အကူ เนาะကျွန်တော်တို့ဘလို့နည်းနဲ့ကုနိုင်မလဲကဲနိုင်မလဲပေါ့ဗျာအဲ့တော့ကျွန်တော်တို့တော်လိုင်းခေါင်းဆောင်ပိုင်းနေအနေနဲ့ကနော်အခုအကျဉ်းတော်အနေထဲမှာတစားကံဖြစ်နေတဲ့ကျွန်တော်တို့ရဲ့သူရဲကောင်းနေအာဇာနည်တွေလူမျိုးပေါင်းစုံပါတယ်ဘာသာပေါင်းစုံပါတယ်အဲ့တော့ကျွန်တော်ဒီနေ့တင်ပြတောင်းဆိုချင်တာကကျွန်တော်တို့တိုင်းသားလူမျိုးပေါင်းစုံဘာသာပေါင်းစုံအထူးသဖြင့်ခေါင်းဆောင်ပိုင်းအနေနဲ့
ဒါကိုကျွန်တော်တင်ပြတောင်းဆိုခြင်း ਨੇ ကျွန်တော်တို့ဘီဒူလူလူအနေနဲ့လေเนาะအတက်နိုင်ဆုံးစီစီလုံးစီစီညစီစီလုံးညီညီညွညွနဲ့ဘုံရံသူကိုတိုက်ကြရအောင်ကျွန်တော်တို့အတွက်အဓိကလိုအပ်နေတဲ့လက်နက်ဒီငွေကြေးတွေเนาะဒါကိုကျွန်တော်တို့တကြက်ရတကြက်တပြားရတပြားเนาะ30ရ30နော်တထောင်ရတထောင်ပေါ့ဗျာနော်ကျွန်တော်တို့ကူကြရအောင်ထောက်ဖို့လုပ်ကြရအောင်နော်ဆိုတော့ဒိုင်းသလနဲ့ကင်တက်ဖွဲ့အသီးသီးရဲ့ခေါင်းဆောင်နေကျွန်တော်တို့လက်တွဲပြီးတော့ဘုံရံသူကိုတိုက်ကြရအောင်ဒီချိန်မှာကျွန်တော်တို့ကညီညွတ်ရေးတည်ဆောက်ပြီးတော့တိုက်ကြရအောင်ပါနော်ဆိုတော့အသက်ဆရာအနေနဲ့နော်ဒီရက်ပိုင်းမှာနိုင်ငံတကာမှာကျွန်တော်တို့နော်နိုင်ငံတကာခေါင်းဆောင်တွေကစစ်ခွေးတွေမိစ္ဆာတွေနဲ့နော်စစ်ခွေးတွေမိစ္ဆာတွေနဲ့ဗဇက်ကပြောလို့မရတော့ဘူးလက်ကနေလက်တွေစုံမမရတော့မယ်ဆိုတဲ့အနေထားတွေကိုလှုပ်ဆောင်လာနိုင်ပြီဆိုတဲ့ဟာကိုကျွန်တော်သတင်းစကားပေးခြင်းနဲ့နော်အမေရိကန်လည်းပုံပုံပြီးတော့ထိရောက်တဲ့အရေးယူမှုတွေပြောဆိုမှုတွေလှုပ်လာပြီနော်ဆိုတော့အခုဆိုရင်မင်းအောင်လိုက်ကို drone နဲ့ရှင်းဖို့ပေါ့ဗျာနော်ဒါမျိုးထိကျွန်တော်နိုင်ငံတကာအတိုင်းအဝန်မှာတောင်းဆိုလာကြပြီNow ကျွန်တော်တို့ရဲ့ NUG အစိုးရကိုလက်နက်ဒီထောက်ပံ့မှုเนาะနိုင်ငံတကာအသိုင်းအဝိုင်းမှာပညာရှင်အသိုင်းအဝိုင်းမှာဒါတွေပြောဆိုလာပြီးဆွေးနွေးလာပြီးเนาะအစိုးရစည်းဝေးတွေမှာဒါဆွေးနွေးလာပြီးအလင်းသိလို့တင်ပြရရင်ရန်သူမဲအွန်လိုင်းကို drone နဲ့ရှင်းဖို့ကိုຫນွေဦးတော်လိုင်းအစကတည်းကကျွန်တော်တင်ပြခဲ့ဘူးပါတယ်เนาะဘာလို့လဲဆိုတော့ကိုကမြန်မာကိုမြန်မာဆိုတော့မြန်မာအရေးကိုသိတယ်ဆိုတော့အခါကျတော့ဒီကောင်ကိုเนาะဒီကောင်ကိုကျွန်တော်တို့ကစကားနဲ့ပြောလို့မရအောင်ဆိုတော့ကျွန်တော်တို့သိနေတယ်เนาะသိနေရဲဆိုတော့ရှင်းပြမှရမယ်ဆိုတော့သိတယ်ဒါမြန်မာတိုင်းသိတယ်တော့နိုင်ငံတကာဆိုတာကမြန်မာလောက်မသိဘူးလीတို့တို့ကစောင့်ကြည့်ခြင်းရတာနဲ့လှုပ်ခြင်းရတာနဲ့ဆိုတော့တို့တို့စောင့်ကြည့်တဲ့တစ်နှစ်ခွဲကျော်တဲ့အချိန်မှာတို့စတပြီးသဘောပေါက်လာပြီနိုင်ငံတကာဆိုတာတော့အဲ့လိုပေါ့အချိန်နည်းနည်းတော့ယူရတယ်တော့လေသွေးတွေချွေးတွေဘဝတွေနဲ့ရင်းပြီးတော့တို့သဘောပေါက်လာပြီနိုင်ငံတကာကအခုဆိုရင်နော်လက်တွေ့လက်နက်နဲ့နော်လက်နက်နဲ့ငွေကြေးတွေကျွန်တော်တို့ NUG ဆိုရကိုထောက်ပံ့ပေးဖို့လို့နော်စပြီးပြောလာပြီဆိုတော့အခုလောဆယ်ပြပညာရှင်အတိုင်းဝိုင်းကပြောတယ်တန်တမန်အတိုင်းဝိုင်းကပြောလာတယ်ဒါတွေကအလကားဖြစ်လာတာမဟုတ်ပါဘူးကျွန်တော်တို့ပြည်သူတွေကပြောတယ်ကျွန်တော်တို့အစိုးရကပြောတယ်နော်ဒီလိုမျိုးတွေကြောင့်ရလက်တွေထွက်လာတာပါပထမအုပ်စုကတော့ပြည်သူကပြောလို့ပါပြည်သူကတောင်းလို့ပါပြည်သူကတောင်းတာကတောင်းရုံနဲ့မဟုတ်ပြည်သူကလည်းလက်တွေ့တိုက်ပွဲဝင်နေတယ်
Alam ni lalu type buat ni dia adua. Pintu kah biar dia adua. No, jono ru dari kah pilih lari. Pintu kah biar dia adua. Suaya kah biar dia. Suaya kah biar dia. Pintu kah biar dia adua. Nengen dah gagah aku lain luar eh. No, suruh jono ru ye hijudan. No, mujudan. Tui ni cuit bawari kah. Aku sabi lo ajuda yang mudi sila babi. No, dah aku jono pintu ni aku tempat jene. No, suruh jono ru Amerika nengen jaya unji ye jadi jabat cici. No. Jenaru Amerika, atau doa Allah doa, jadi jabat cici. Amerika suaya boleh jadi jabat cici. Jenaru ada khusus way Amerika ngu time jadi polisi deh sura. Amerika ngah demokrasi buruk ini, no. Jenaru ye nyolinja bobya, no nyolinja. Lusi aja lah tuan, ladui lude, ladui lude. Tu ye pido tiap ke ataku, no. Macam tiap tapi ya kaya ini, no. Amerika ngah kebama beni ama sini ni. Cui ku yang pihon jude pihon tahun ni tu jisar. Tamara ini dah jauh amet, dulu ye policy mewarna kan macam jauh. Surah jenaru aduru mula ni agure surah ka demokrasi ye buruk aji pade, no? Ado jenaru ka yang jauh amabe, yang jauh amabe agudo pay off jalabi, jenaru jala kau ni jalabi, dah buruk jenaru biduri ku tebja jene, no? Toto jenaru aduru time itu jauh itu, time ni luar bahamam pade, jenaru sabi atau type boleh amap pade, toro ka agud lau labi surah ka jenaru baga. Jenaru baga, ladueri, adui kami itu type buat bunilu. Jenaru baga, lautanan yang type buat bunu. Jenaru baga, cumi yang type buat bunu. Dari paman duroga, leza biru, no? Piala biru, top piala, macam macam ni. Jenaru ye zaman macam type buat bunu, tangsu mudi ku. Duroga agu aga, piala biru, nahtang lah macam macam ni, suraku. Jenaru tiba jene, no? Nampak juga tejar ada kuaro, gabah bama. Jenaru ni mabih izin apa dah? Geopolitics pak, no? Padahal ini nengai suraga. Alam macam itu aku suruh aku, no, kapa, nengi kau tau ni aku, pobi ti lari, tiup jiga, no, lemiare suruh, no, jono biar ni jasi deh, smart power, soft power, no, dah gue tuan ni deh, no, dekiri kiri tuan, cincau deh, tu je, amnya gue lu deh suruh, biki deh jauh bayang, Taiwan ye ke mah, Taiwan biar, tadi biar lagi, aduh, ni mah ye ni betul ye, meja orang gue tiup tiup jiga, bahama, kapa lu mah, bahu, tu ni deh, sesa ni deh. Taiwan lu kaisa macam mana? Nau zoom no, no tuve, tika jas senjuan ni be, sumpat tuare, no. Soroga jenaru nyama iye mana? Dekelo jenaru piduria le, ladui, masuk mana ni? Ajak cincin dia macam mana? Salah type gue me, nengar gagal le jenaru gu, no Ukraine gu, kunyi dia, senjuan li be pepe, kunyi nama, jenaru dibuaga pibi, no, nine pibi, jenaru ye piduria senjuan si le, so dibuaga nine uci, jenaru guna ga. No, jenaru ajen tahu ni deh mah, mesti apa sih? Nisah tongcha ajen kah ni ari, tapi ajen kah ni ari. Jenaru ye tu ya kau ni, jenaru kerja ni mah, no? Nara kerja jenaru ye gangsa, mizuang sensu jinian tu ko, tapi raji uem ni ko, tayang dah mizu gangsa ni ko, tayang dah ya kolong jenaru kerja ni mah, tu kau yang ni ari kolong sumpah ni mah, federal demokrasi bilang suji ko jenaru ti tahu ni mah, aduh jenaru, no? Nara ku dengar sekarang beja naga. Jadi detail lagi awam suraga. Constitution si jem si general dia janji masa saya mu. Di kaga detail ini mah bawaan pada ni dia kauzau ni dia yudamu kreditimu tersahimu. Araga bobi yeji dia pidu dia sana suelung la waria tadi daga bobi yeji dia. Daga mulu jono dari mesin sekarang beja naga jono ruri no jono ruri jono ruri ajak cincin dia naga dari pihon dia mah ba. Jenaru ini jauh cincin ni angka, ahli pilih ni apa ba? Jenaru ini jauh cincin ni angka, miri pilih ni apa ba? No, dah buat jenaru dengan siapa pilih jenaru? Jauh cincin ni angka jenaru jahari pilih biro, muksori pilih ni apa ba? Jauh cincin ni angka jenaru yang a siapa biro, yang dugu sen ni apa pilih ba? Yang dugu tiap su tiap, ni bangsu ni belum ni ni sen a sen a sen lu jaya jenaru sen ni bu je cibare, no? Pidu jauh cincin ni angka. Dawen kosi yujabu, je jiba, no? Jenaru a time biro, tugu leh mes biro, jenaru a time salu meyadalu, no? Unasi pelosi yara bahasa deh, dia jia bahasa deh biro, time alu pahum ni yujne. Adi dari ni ku time biro, amiozong joko biro, weba ini lega ini long ni yujne, jenaru nyama bijia, malulab lababu, jenaru nyama biji dage lulabu suraga, ayau cinci dengga, letui, lukjabu nure, lukde sura ni ama. Jenaru nyamari, nyamabiya tau ni dong mela. Jangan sanse pa.
my job singer ကိုတုံးနေတုံးလား red ruby ကိုကျွန်တော်တို့တောက်နေတုံးလားနော်ဘားတွေ club တွေတွားနေတုံးလား ktv တွေ market တွေတွားနေတုံးလားစစ်ခွေးဘောမတွေကိုကျွန်တော်တို့ကလက်ခုပ်တန်းတွေပေးနေတုံးလားဆိုတော့ကျွန်တော်တို့ကပြန်ပြီးစမ်းစစ်ရမယ်အချိန်ကိုထက်လောင်းပြီးအသက်တစ်ပတ်ရောက်လာပြီးဖြစ်ပါတယ်နော်ကျွန်တော်တို့တွေနော်လောက်တယ်ဆိုတဲ့နေရာမှာနှီးပေါင်းစုံနဲ့လုပ်လို့ရတယ်ရန်သူကိုကျွန်တော်တို့ကြည်ဖို့ပတ်စံမပေးဘူးရန်သူကိုစိတ်သက်တက်ကြွစီအောင်ကျွန်တော်တို့မလုပ်ဘူးရန်သူကိုကျွန်တော်တို့စိတ်သက်အဖြစ်အနေဆုံးထိုးနှက်နေမယ်ရန်သူကိုအနေဆုံးသူ့ရဲ့ထွက်ကုန်တွေတပိတ်မောက်မယ်ရန်သူရဲ့အတိုင်းဝန်းကိုကျွန်တော်တို့ social punishment လူမွေးပြစ်ဒဏ်ပေးမယ်နော်ဒါမျိုးတွေကိုယ့်ရဲ့အတိုင်းဝန်းကိုစိတ်သက်ခွန်အားတွေပေးမယ်ကိုယ့်ချင်းချင်းကဲမယ်ကုမယ်ကားမယ်ကျွန်တော်တို့ရန်ကန်စီးပြတ်မယ်ဒါမျိုးတွေလှုပ်ချင်းအဖြစ်ကျွန်တော်တို့အချင်းချင်းကြားထဲမှာတော်လိုင်းအရှိအဟုန်ကိုမြင့်ကြဖို့လူတယ်ကျွန်တော်တို့ခေါင်းဆောင်ချင်းချင်းကြမှာလေတိုးရတိုးရကျွန်တော်တို့ချက်ခင်ကြရအောင်လက်တွေတက်ပွဲဝင်ကြရအောင်ဒီကုန်းချုပ်အနေနဲ့ကျွန်တော်တင်ပြချင်တာကပြီးခဲ့တဲ့ရက်ပိုင်းကကျွန်တော်တို့ရဲ့ energy အစိုးရရဲ့เนาะကျွန်တော်တို့ PDA ဝင်ကြီးဦးလကိုလက်เนาะပြောခဲ့တဲ့စကားနဲ့ပဲကျွန်တော်အဆုံးသတ်ချင်တယ်ဦးလကိုလက်ကဘာပြောလဲဆိုတော့ကျွန်တော်တို့ရဲ့အရေးတော်ပုံကြီးကိုเนาะအရေးတော်ပုံကြီးကိုစစ်ခွေးတွေပလန်လုပ်ထားတဲ့လာမယ့်ရွေးကောက်ပွဲမတန်ခင်မှာအဆုံးသတ်ဖို့စိတ်ကူးရှိတယ်ကြံစီထားတယ်မျော်လင့်ထားတယ်ပြင်ဆင်နေတယ်ဆိုတဲ့သတင်းစကားကိုပြည်သူတွေကပေးထားပါတယ်ဒါအပြင်ကိုကျွန်တော်တို့ NUG အစိုးရကလည်းအဆုံးသတ်တိုက်ပွဲခရာတွတ်တန်းဆိုပြီးတော့တောင်းထားတဲ့ဟာเนาะကျွန်တော်တို့လက်နက်ကင်တပ်ဖွဲ့ပေါင်းစုံနဲ့ဒါကိုပေးထားတယ်အဲ့တော့ကျွန်တော်ပြည်သူတွေကိုသတင်းစကားပေးချင်တာကဥဆောင်အစိုးရကတော့ခေါ်နေပြီသတင်းစကားလည်းပေးနေပြီတိကျတဲ့ဥစ္စာမှုတွေလည်းပေးနေပြီအဲ့တော့ကျွန်တော်တို့ကအဆုံးသတ်တိုက်ပွဲကြရင်ပါပါမယ်ကျွန်တော်တို့ကဓာတ်သွေးထားပါတယ်ကျမကတော့ဓမ္မကံကြီးတိုက်မှာပါဆိုတဲ့ရဲဘော်အပေါင်းကျွန်တော်တို့တွေလက်တွေ့တိုက်ပွဲဝင်ရမယ်အချိန်ဟာယနေ့ယခုကိုရောက်နေပြီဖြစ်ကြောင်းကိုကျွန်တော်ဒီနေ့ပြောကြရင်းနဲ့ညှိကုံးချုပ်လိုက်ရပါတယ်အရေးတော်ပုံမုတ်ချအောင်နေပြီ